ားလုံးပဲမင်္ဂလာပါဗျာဒီနေ့ကျွန်တော်လက်ထက်ကိုရောက်လာတာကရှောင်းမီရနေအစ်စ်ထပ်ထုတ်လိုက်တဲ့ရှောင်းမီ AirDrop Pro 2ဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ဒီနေ့ unboxing လုပ်ကြည့်မှာပဲဖြစ်ပါတယ်အဲ့တော့ unboxing ရအောင်ဆိုတော့လက်ရှိမှာကျွန်တော် unboxing နေကြဒါမရှိတဲ့အတွက်ကြောင့်မလို့တိတိလေးရဲ့ဒါလေးနဲ့ပဲ unboxing တော့ခွတ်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 ခိုင်းမှတော့တင်းခံလိုက်ရတာ sorry shut up ဘာမျိုးမျိုး okay အဲ့တော့ပြီပြီဆိုတော့ပြန်ပြီဆိုတော့ okay တဲ့အဲကြားရလေသတင်းအရာတော့ RAM ဟို Apple ကလည်းသူ့ရဲ့ AirPods 3ထွက်မယ်ပြောရဲ AirPods 3ကလည်းဒီပုံစံလေးနဲ့ခက်ဆင်ဆင်ပဲမီရပဲအတူခိုးသလား Apple ရပဲအတူခိုးသလားတော့မသိ Xiaomi ကသူ့ရဲ့ထုံးစံအတိုင်းအရင် AirPods Pro တော့လည်းဒီနားလေးမှာနှစ်ချက်နှစ်ခုထားပေးထားတယ်ဒီနားလေးမှာ box ကလေးထားပေးထားတယ်အခုလည်းအလိုပဲဖွင့်ကြည့်မယ်အိုင်ယာ1 2မနိုင်ပြောရင်တော့လေကျွန်တော်အရင် Air Pro တော့ကမီရေကိုတိတ်မကြိုက်ဘူးဘာလို့လဲဆိုတော့တခက်အရန်ကုန်တခက်အကုန်ရမ်းလွယ်လို့အခုတော့ဒီကောင်ကပို့ပြီးတော့တခက်အခန့်တယ်လို့ပြောတယ်ပြောတယ်ဆိုပေမဲ့တကယ်ဟုတ်မဟုတ်တော့မသိသေးဘူးစမ်းမိမှာပဲသိရမှာပဲအဲ့တော့ဒါကတော့ကျွန်တော်ဒီနေ့လုံးဝ unboxing အတွက်ပဲတည်တံ့လုပ်တဲ့ video လေးမို့လို့ unboxing ပြီးတော့ကြပါမယ်ဘလိုထည့်ဒီလိုထည့်ဒါလေးပါပဲဟွာလေးဒီဟာကဒါ A2 ပေါ့နော်ကျွန်တော်အရင်ဒါ A1 A1 နဲ့ရှင်ကြည့်မယ်ဆိုရင်တော့ဘေးလိုက်အပြင်ကြည့်ရင်လည်းပါသွားတယ်ပူသွားတယ်ပြန့်ကျယ်သွားတယ်ပြီးတော့ပုံစံကွာသွားတယ်ဒီမှာတော့ဒီလိုမျိုးဒီမှာကျတော့ဒီလိုမျိုးမတူတော့ဘူးဒါလေးကိုနောက်ရက်ကျပါ comparison နဲ့ review တည်တဲ့ကျွန်တော်လုပ်ပေးပါမယ်ဒီနေ့ကတော့ unboxing video တည်တဲ့လုပ်တာမို့လို့ကျွန်တော်ဒီမှာရနားခွင့်ပြုပါကျွန်တော်တို့ရဲ့ Sweet Corner ရဲ့ YouTube channel ဖြစ်တဲ့ဒီ review မြန်မာ IU by Trend ဆိုတဲ့ channel လေးကိုလည်း subscribe လုပ်ထားဖို့မမေ့ပါနဲ့ခေါင်းလောင်းလေးလည်းတီးပေးထားပါ။ဘာဖြစ်လို့လဲဆိုတော့ giveaway ပေးဖို့အစီအစဉ်လေးလာမှာမို့လို့ဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ဗျ။